သာသနာတော်နေ့2566နှစ်မြန်မာတက္ကသိုလ်1384ခုနှစ်ခရစ်နှစ်3ရက်6လ2020နှစ်စနေနေ့ရန်ကုန်တိုင်းတကုံမြို့တိတောင်ပိုင်းမြို့နယ်အမှတ်104ရပ်ကွယ်ရှိဝဝင်းကျောင်းမောဘုပ္ပတနာဓမ္မယေကျင်းပပြုလို့အပ်သည့်9ရက်ဒိဋ္ဌံဝင်ဓမ္မသဘင်တရားစက္ကန်ပွဲတော်ကြီးတွင်ကြွရောက်တော်မူလာကြကုန်သောအလုံးသောဓမ္မမိတ်ဆွေယောဂီတို့တို့အားဒီကနေ့ယေຊုပြုပေးမှာကတော့ဝိပဿနာတရားတော်ဘာတရားလဲလေဝိပဿနာဆိုတဲ့ဒီတရားလေးကိုအလုံးသောဓမ္မမိတ်ဆွေယောဂီတို့စင်အပေါင်းဒီဘုရင်မနေ့တော့ကလည်းပဲယောဂီတော်စင်တွေကိုထိုက်တဲ့တလောက်ပြောခဲ့ပြီးသွားပြီယနေ့လည်းပဲထပ်မံပြီးတော့ပြောပြပေးရမယ်ဆိုရင်ယောဂီပေါင်းတော်ကောင်းတို့အချင်းချင်းကြိုးကုပ်ပွားများအားထုတ်တဲ့ဝိပဿနာကုသိုလ်ဟာဘယ်အဆင့်လောက်ရှိသလဲဘယ်အတိုင်းအတာလောက်ရှိသလဲဆိုတာလေးကိုနားလည်သဘောပေါက်အောင်ဒီကနေ့ပြန်ပြီးတော့ယေຊုပြုပေးရမယ်ဆိုရင်ဝီလာမတုတ်တန်ဆိုတာခဏခဏတဖွားဖွားဟောရတဲ့တုတ်တန်ဖြစ်ပါတယ်။ဘာတုတ်တန်လဲလဲ။ဝီလာမတုတ်တန်ဆိုတာယောဂီပေါင်းတော်ကောင်းတို့ဘသူကိုအကြောင်းပြုခေါ်တယ်လဲလို့မေးရင်ဝီလာမပုံနာကြီးဘသူကိုအကြောင်းပြုတာ။ဝီလာမပုံနာကြီးပါဗျာ။အဲ့ဒီဝီလယောဂီများဦးဇင်းများရဲ့ဘုံကံနဲ့တို့တောင်မှရနိုင်ရဲ့လားမရနိုင်ပါဘူးဗျာ။ဘာခွက်ဒီလူခဲ့တာတစ်ခွက်သေးလူတာလား14,000 14,000 14,000ငွေအပြည့်ထည့်ထားတဲ့ရွှေခွက်ဒီကြီးပဲက14,000နောက်ရွှေအပြည့်ထည့်ထားတဲ့ငွေခွက်တီကြီးပဲကလည်းဘယ်လောက်လှူတာ14,000ရွှေငွေပြည့်ထည့်ထားတဲ့ရွှေခွက်က14,000ရွှေအပြည့်ထည့်ထားတဲ့ငွေခွက်ပေါင်းက14,000နောက်အစုံထည့်ထားတဲ့ယရနာ9ပါးအစုံထည့်ထားတဲ့ကြီးခွက်ပေါင်းကလည်း14,000ဘာခွက်ဒီကြီးခွက်ဒီတဲ့ခွက်ကတော့ကြီးခွက်ဒီဒါပေမဲ့လို့ထည့်ထားတာကဘာလေးတဲ့ယရနာ9ပါးတဲ့ယရနာပေါင်းကလည်းပဲ14,000လှူလိုက်တာလှူလိုက်တာဝီလာမပုံနာကြီး
ေတန်းကသာသနာပြုခဲ့တဲ့ဝီလာမပုံနာကြီးရဲ့အလှူအဲ့ဒီဝီလာမပုံနာကြီးရဲ့ဒီလောက်ထီအောင်ရဲ့ရဲ့ရောရောလှူတဲ့နဲ့အလှူထဲသောတာပန်တဦးတယောက်ကိုလှူဝီလာမပုံနာကြီးရဲ့7,400ပေါင်းအများကြီးလှူရတဲ့ကုသိုလ်ထဲဘသူလှူရတာပုံမြတ်သောတာပန်လူရတာကပုံမြတ်တယ်အဲ့တော့ယောဂီသရောဇဉ်ဤခဏခဏနာနေတဲ့တရားဆိုတော့သောတာပန်တရားကိုလူရတဲ့ကုသိုလ်ထဲသောတာပန်ကိုလူရတဲ့ကုသိုလ်ထဲဘုသူလူရတာပုံမြတ်တယ်တဂရကံလူရတဲ့ကုသိုလ်ကပုံမြတ်တယ်အဲ့ဒီတဂရကံတရားကိုလူရတဲ့ကုသိုလ်ထဲအနာကံတယောက်ကိုအနာကံတဦးတယောက်အနာကံတဘာအနာကံတရားကိုလှူရတဲ့ကုသိုလ်ကပုံမြတ်တယ်။အဲဒီလိုအနာကံတရားကိုလှူရတဲ့ကုသိုလ်ထက်ဘုသူလှူရတာပုံမြတ်တယ်။ယဟန္တာကိုလှူရတဲ့ကုသိုလ်ကပုံမြတ်တယ်။ယဟန္တာအရှင်သူမြတ်ပေါင်းတရားကိုလှူရတဲ့ကုသိုလ်ထက်ပိစိကဗုဒ္ဓအရှင်သူမြတ်တဘာကိုလှူရတဲ့ကုသိုလ်ကပုံမြတ်တယ်။ပိစိကဗုဒ္ဓအရှင်သူမြတ်ကိုလှူရတဲ့ကုသိုလ်ထက်ဘုသူလှူရတာပုံမြတ်ဧတံမာတံဗုဒ္ဓမြတ်စွာဘုရားပြောပါအောင်ပါလိုက်လေတံမာတံဗုဒ္ဓမြတ်စွာဘုရားအရောတတော်ကောင်းများကဒီနေရာမှာနည်းနည်းကလေးပြန်မှတ်ရမှာကပိစီကဗုဒ္ဓယေတံမာတံဗုဒ္ဓယေပြောပါလိုက်လေပိစီကဗုဒ္ဓယေတံမာတံဗုဒ္ဓယေပိစီကဗုဒ္ဓရှင်သူမြတ်ဒီကိုကြတော့သစ္စာ၄ပါးမြတ်တရားတို့ကိုကိုတော်တိုင်းထိုးထွင်းပြီးတော့မသိတာလားသိတာလားအဲဒီလိုသစ္စာလေးပါးမြတ်တရားတို့ကိုကိုတော်တိုင်းထိုးထွင်းပြီးတော့သိသည့်အတွေ့အကြောင်းဗုဒ္ဓပဲသူလည်းဗုဒ္ဓပဲဒါပေမဲ့လို့အဲဒီလိုဗုဒ္ဓအရှင်သူမြတ်ဒီကြတော့ပိစိကဗုဒ္ဓလို့ခေါ်တယ်အဲဒီဗုဒ္ဓအရှင်သူမြတ်ဒီကြတော့သစ္စာလေးပါးကိုကိုတော်တိုင်းထိုးထွင်းပြီးတော့သိတာတော့မှန်တယ်သူများတွေကိုပြန်ဟောရဲ့လားမဟောဘူးတဲ့သူများတွေကိုပြန်ပြီးတော့မဟောနိုင်ဘူးတဲ့အဲ့တော့တမ္မာတံဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတွေကြတော့ကိုယ်တိုင်လည်းပဲသစ္စာ၄ပါးကိုကိုယ်တိုင်လည်းထိုးထွင်းသိတယ်သူများတွေလည်းပြန်ဟောတယ်ကိုယ်တိုင်လည်းသိသူများကိုလည်းပြန်ဟောတာကဘာလဲလေတမ္မာတံဗုဒ္ဓကိုယ်တိုင်သာသိပြီးတော့သူများကိုပြန်မဟောတာကဗုဒ္ဓဘယ်နှမျိုးပါဘုရားပိစိကဗုဒ္ဓယေတမ္မာတံဗုဒ္ဓယေဒါလေးနှစ်ခုရှိတယ်အဲ့တော့တော်ကောင်းမြတ်ပိစိကဗုဒ္ဓအရှင်သူမြတ်တို့ကိုလှူရတဲ့ကုသိုလ်ထက်ဘုသူလှူရတာပုံမြတ်တယ်တမ္မာတံဗုဒ္ဓမြတ်စွာဘုရားကိုလှူရတာပုံမြတ်တယ်ဒါဖြေလို့ကောင်းအောင်လို့တော်ကောင်းမြတ်ကိုတခါတည်းနားလည်အောင်ပြောပြလိုက်တာပိစိကဗုဒ္ဓအရှင်သူမြတ်တို့ကိုလှူရတဲ့ကုသိုလ်ထက်ဘုသူလှူရတာပုံမြတ်တယ်ဓမ္မာတံဗုဒ္ဓမြတ်စွာဘုရားကိုလှူရတဲ့ကုသိုလ်ကပုံမြတ်တယ်။ဓမ္မာတံဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလှူရတန်းရသာသနာပြုရတဲ့ကုသိုလ်ထက်ဖယားအမှုပြုသောတန်ဃာတော်ရှင်သူမြတ်တို့ကိုလှူရတဲ့ကုသိုလ်ကပုံမြတ်တယ်။ဖယားအမှုထားပြီးတော့လူမဲတန်းမဲသာသနာပြုမဲဆိုရင်ဖယားအမှုပြုတဲ့တန်ဃာတော်ရှင်သူမြတ်တွေကိုလှူရတဲ့ကုသိုလ်ကပုံပြီးတော့မွန်မြတ်ပါရဲ့။သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားကိုလှူရတဲ့ကုသိုလ်ထက်ဖယံအမှုထားပြီးတော့တန်ဃာတော်အရှင်သူမြတ်တို့ကိုလှူရတဲ့ကုသိုလ်ကပုံမြတ်တယ်။ဖယံအမှုပြုသောတန်ဃာတော်အရှင်သူမြတ်တို့ကိုလှူရတန်းရတဲ့ကုသိုလ်ထက်ဘုသူဘာကိုလှူရတာကပုံမြတ်တယ်။တန်ဂိကကြောင့်ဘာလှူရတာတန်ဃာတော်ရှင်သူမြတ်တွေကိုလှူရတဲ့ကုသိုလ်ထဲတန်ဂိကအကြောင်းကြီးဆောက်လှူရရင်ပုံမြတ်တယ်တန်ဂိကအကြောင်းကြီးဆောက်လှူရန်ထားရင်အဲ့ဒီအကြောင်းတိုက်ကြီးကနေပြီးတော့တန်ဃာတော်ရှင်သူမြတ်တွေအများကြီးမွေးထုတ်မှာဆိုတော့တန်ဃာတွေအများကြီးကိုပေါ်ထွန်းလာအောင်ထပ်ပြုမယ်ဆိုတော့တန်ဂိကအကြောင်းကြီးဆောက်လှူရန်ရရင်ကုသိုလ်တွေအများကြီးမရဘူးလားတန်ဂိကအကြောင်းကြီးဆောက်လုပ်ပြီးတော့သာလှူဒန်းခွင့်ရမယ်ဆိုရင်ကုသိုလ်တွေအများကြီးရမယ်တဲ့အဲဒီအကြောင်းပေါ်မှာတရင်သုံးရမယ်ကိုတော်တွေပရိယတ်တီတွေကြိုးစားမယ်ပฏิပတ်တီတွေကြိုးစားမယ်အခုယောဂီတော်စင်တွေတရားအထုတ်သလိုအဲ့တော့တရားအထုတ်ကြမယ်ကျောင်းတကားကျောင်းမှမိသားစုတွေကကျောင်းနေဆောက်လှူဒန်းထားတယ်ယောဂီတော်စင်တွေကဒါနတွေပြုသီလတွေစောင့်ထိန်ဘာဝနာတွေပွားဆိုတော့ကျောင်းတကားကျောင်းမတွေမှာကုသိုလ်တွေအများတမ်းမရဘူးလားတခဏရတာလားသာဝရရနေလားသာဝရ
เอจ้องสอดลู่แดนเนกุโตหาตะคณะกุโตล่ะทาวระกุโตล่ะเอทาวระกุโตเด้จ้องสอดลู่แดนเนกุโตหาตะเกกูอล้นอิมตะมะวันตาเสียจีนุเสียก้องเนกูโกไดเตี่ยวแท้ตะอู้เด้จ้องญีสอดปี้ดอมะลู่แดนไหนบีเมโลมิมิโรป้องสู่ปี้ดอหลู่แดนเนแท้มากูตันไหนแล้วปาวินปี้ดอหลู่แดนเนสูยินแล้วเบจ้องอลูเบกุโตไม่อยากอูล่ะဒီကြောင်တော့ဒီကြောင်ဆောင်ကြီးကိုဆောက်လုပ်ခဲ့စဉ်အခါတုန်းကဒုက္ခဘလောက်ထိအောင်ထဲလူတန်းထားတာဘလောက်ပါဝင်ထားတာဒုက္ခဝိယဝဆကုသိုလ်တွေဆောင်ရွက်တာဒုက္ခအတတ်နိုင်ဆုံးအလူရှင်တွေကိုအဲမိမိတို့ကပြောပြပေးတယ်ဟောပြပေးတယ်အဲ့တော့အလူခံပေးတယ်စသည်ဖြင့်ကိုတတ်နိုင်တဲ့လောက်ပါဝင်ခဲ့တဲ့ကုသိုလ်လေးကိုပြန်အာယုံပြုရင်နဲ့အာယုံပြုတိုင်းအာယုံပြုတိုင်းကုသိုလ်တွေမရဘူးလားအဲကုသိုလ်ရရတယ်ရွှေဝင်းចောင်းတိုက်ကြီးစတင်ပြီးတော့တီထောင်ခဲ့စဉ်အခါကလေးကယခုလိုចောင်းတိုက်တိုက်ဖြစ်ဖို့ဆိုတာတော်ကောင်းများမနေကြိုးစားခဲ့ရတာမနေကြိုးစားခဲ့ရတာတခါတည်းချက်ချင်းအလူတကအလူမတဦးတည်းနဲ့ဆောက်လို့လှူတဲ့နဲ့ចောင်းဆိုတာအလုံးအင်မတန်မှရှားပါတယ်ចောင်းမာကြီးမိသားစုတွေဆောက်လို့လှူတဲ့နဲ့ចောင်းကလွဲလို့ចန္တာတွေကတော့အလုံးစုပေါင်းကြီးကြီးပဲဖြစ်ပါတယ်အဲ့တော့ရွှေဝင်းကြောင်းတိုက်ကြီးမှာအဲ့ဒီလိုစူပောင်းပြီးတော့လှူဒန်းရတာဖြစ်သည့်တွဲကြောင်းတဲ့အခက်ခဲတွေအများကြီးပဲဖြစ်ပါတယ်။ယောဂီတော်စင်ဒီစိတ်ချမ်းသာကိုယ်ချမ်းသာနဲ့တရားဒီနာနိုင်အောင်တရားဒီအားထုတ်နိုင်အောင်ဆိုပြီးတော့ဦးစင်းများအတတ်နိုင်ဆုံးကြိုးစားပြီးတော့ဆောင်ရွက်ရတဲ့အခါမှာဒါအခက်ခဲတွေအများကြီးဖြစ်ပါတယ်။ဒါပေမဲ့လို့တရားဒဂမတွေဟာကိုယ်တက်နိုင်တဲ့လောက်ဝိုင်းဝန်းပြီးတော့လှူဒန်းပေးတဲ့အခါကျတော့အချိန်ကြာပြီးမယ်လို့သူဟာနဲ့သူထိုက်တဲ့လောက်တော့ဒါကြောင်းဆောင်ကြီးတွေပြီးပြီးတော့သာသနာပြုကုသိုလ်တွေပြုလုပ်လို့မရကြတာလားရကြတာရပါပါဘုရားအေးရကြတယ်ဒါကိုကျောင်းထဲမှာထည့်ဝင်ပြီးတော့လှူဒန်းရတယ်ကျောင်းတကကျောင်းမှာမိသားစုတွေရဲ့ကျေးဇူးဖြစ်ပါတယ်အဲ့တော့ဒါမိမိတို့တတ်ဆွမ်းသမျှလှူဒန်းပူဇော်ကြတယ်အခုလည်းပဲစောစောကပြောခဲ့တယ်လို့ရွှေဝင်းကျောင်းတိုက်ကြီးမှာမိစက်ကြီးတစ်လုံးဝယ်မယ်ဆိုတော့မိစက်တစ်လုံးလို့ပြောလိုက်ရင်တာမန်ပဲလို့ဒီလိုလေးအဲထင်စရာရှိတယ်ဒါပေမဲ့အဲဓမ္မယုံနဲ့မှလည်းပဲအဲကွန်သုံးလို့ရနိုင်အောင်ဓာတ်လီကလိုအပ်ရင်လည်းပဲသုံးလို့ရနိုင်အောင်ဆိုပြီးတော့စဉ်းစားကြည့်လိုက်တဲ့အခါမှာယနေ့ခေတ်ကာလအနေထားနဲ့ကြတော့ဒါအလွန်အင်မတန်မှများပြားတဲ့အမောင့်ဖြစ်သွားတယ်။အဲဒီလိုဖြစ်သွားတဲ့အခါမှာဒါမိမိတို့တတ်ဆွမ်းသမျှလူတန်းလို့ရနိုင်တယ်လို့ဦးစင်းမြအတိပေးလိုက်တဲ့အခါမှာစောစောကပြောခဲ့သလိုပဲယခင်တရားစက္ကန့်ပွဲတွေကနေပြီးတော့ယခုချိန်ထိလူတန်းပြီးတော့ဝိုင်းဝန်းပြီးတော့လူတန်းညတာအဲ300ဝန်းကျင်တော့ဒါအလူငွေရရှိထားပြီးသွားပြီဖြစ်ပါတယ်အဲ့တော့300ခန်းများလောက်အဲကုံမဲ့ဒါမိစက်ကြီးအတွေ့ကိုတပိုင်းတနိုင်ကိုတက်နိုင်တဲ့လောက်ဝိုင်းဝန်းပြီးတော့လှူဒန်းညတာဖြစ်ပါတယ်ခေတ်ကာလအနေထားအရာဒါအလွန်အင်မတန်မှဈေးကြီးသွားတာဖြစ်ပါတယ်ပုံမှန်ဆိုရင်ဒီမိစက်ကြီးဟာအဲ့လောက်ထိအောင်ဈေးကြီးစရာအကြောင်းမရှိပါဘူးအဲ့တော့ဘာပဲပြောပြောကိုတဦးတယောက်ထဲမတက်နိုင်ပေမဲ့လို့ကိုတက်နိုင်သလောက်အဲထဲဝင်ပြီးတော့လှူဒန်းညတဲ့အခါမှာဒါနည်းနည်းချင်းနည်းနည်းချင်းစုလိုက်တဲ့အခါမှာမိုးရီမိုးပေါက်ကလေးတွေတပေါက်ထဲနဲ့အသုံးပြုလို့မရပေမဲ့လို့မိုးရီမိုးပေါက်ကလေးတွေကြပါများလာတဲ့အခါမှာရီအိုးကြီးတစ်လုံးစင်အိုးကြီးတစ်လုံးနဲ့ပဲမပြည့်နိုင်တာလားပြည့်နိုင်တာပြည့်နိုင်ပါတယ်အလုံးစုပေါင်းလိုက်တော့ဒါရှူဝင်းကျောင်းတက်ကြီးဆိုဆောင်ဆောင်ထင်းရတဲ့ကုသိုလ်တဲ့တရဏဂုံဘယ်နှပါ3ပါးပါဘုရားအေးအဲ့ဒီတရဏဂုံ3ပါးကိုတဲ့တည်တည်ချာချာဆောင်ထင်းမယ်ဆိုရင်ဒီတရဏဂုံကတော့ဖြင့်တော်ကောင်းများလောကုတ္တရာတရဏဂုံလို့ဒီလိုလေးပဲပြောပြရစေလောကီတရဏဂုံလားလောကုတ္တရာတရဏဂုံလားလောကုတ္တရာတရဏဂုံပါဘုရားအဲလောကုတ္တရာတရဏဂုံနဲ့မဲ့နဲ့ရှင်တော်ကောင်းမြတ်ရေဆောင်ထင်းနိုင်တဲ့တရဏဂုံမျိုးဆိုရင်အဲ့ဒီတရဏဂုံဆောင်ထင်းရတဲ့ကုသိုလ်ဟာတန်ကိကအကြောင်းကြီးဆောက်လူရတာထက်ပိုမြတ်တယ်။သစ္စာသိတဲ့ဉာဏ်လေးနဲ့တော်ကောင်းမြတ်ဆောင်ထင်းနိုင်တယ်ဆိုရင်အဲ့ဒီတရဏဂုံဟာတန်ကိကအကြောင်းဆောက်လူရန်ရတာထက်လည်းပိုမြတ်တယ်။
မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဘုရားရှင်ကိုရောမြတ်ကြီးကိုကျောင်းဆောက်လူတန်းရဲ့ဇေတွန်ကျောင်းကြီးလူတန်းရတဲ့ကုသိုလ်ထက်လည်းပိုမြတ်တယ်ဝိသကာကျောင်းမကြီးကဲ့သို့ပုဗ္ဗာယုံကျောင်းကြီးဆောက်လူတန်းရတဲ့ကုသိုလ်ထက်လည်းတရဏဂုံတဲ့ဒါလောကီတရဏဂုံလားလောကုတ္တရာတရဏဂုံအဲလောကုတ္တရာမဲ့နဲ့ရှင်နဲ့ဒီတရဏဂုံမျိုးဖြစ်အောင်စောင့်ထိန်နိုင်နေဆိုရင်အဲ့ဒီတရဏဂုံကုသိုလ်ဟာဘုရားရှင်ကိုရောမြတ်ကြီးကိုလှူဒန်းရတဲ့ကုသိုလ်ထက်လည်းပုံမြတ်တယ်။ဘိဇေကဗုဒ္ဓရှင်သူမြတ်ဒီရဟန္တာရှင်သူမြတ်ဒီကိုလှူဒန်းရတဲ့ကုသိုလ်ထက်လည်းပုံမြတ်တယ်။ဒီတရဏဂုံလေးကသာတည်တည်ချာချာတတော်ကောင်းများကစောင့်ထိန်နိုင်မယ်။ဆောက်တည်နိုင်မယ်ဆိုရင်အဲ့ဒီတရဏဂုံကုသိုလ်လေးဟာအလွန်မတမ်းမှမုံမြတ်တယ်။ဒါကြောင့်တတော်ကောင်းများအဲ့ဒီတရဏဂုံကုသိုလ်လေးဆိုပြီးတော့ထင်သေးလို့ရပါမလား။မရဘူးဗျာဒီတရဏဂုံကလောကီတရဏဂုံတောင်မှတတော်ကောင်းမြတ်ရေတန်ဖိုးဖြတ်လို့မရနိုင်ဘူးလောကီတရဏဂုံကိုပြန်ပြီးတော့ဆင်းရင်ကြည့်မယ်ဆိုရင်လောကီတရဏဂုံနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဟိုဓမ္မိလဥပါဒကနဲ့တူတယ်ဓမ္မိလဥပါဒကတို့ဇလန်းအဲ့ဒီဇလန်းလေးကိုပြန်ပြီးတော့ဆင်းရင်သုံးသပ်ကြည့်အဲတရဏဂမနမထီအဲတရဏနသာကြီးအဲ့တော့အဲ့ဒီဇလန်းလေးကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီတရဏဂုံလေးကိုစောင့်ထိန်တဲ့အခါမှာဒီတရဏဂုံစောင့်ထိန်ရတဲ့ကုသိုလ်ဟာဘလောက်ထိအောင်မွန်မြတ်သွားသလဲဆိုတော့ဥပမာအဖြစ်ဓမ္မိလဥပမြင်ထန်ထန်ဖြီးစီနှိပ်စက်ပြီးတော့ခံစားနေရတဲ့အချိန်မှာမထီမြတ်ကနေပြီးတော့ဒီတကာကြီးသာယလာသတိဖြင့်ဒါအလားပတ်တန်ပြောနေတော့မလပါအရှင်ဖေဟာအဲ့တော့တတိတော့ရှိနေပါသေးတယ်အရှင်သာသတိဖြင့်အယူအကြောင်းလေးပြန်ပြီးတော့လျှောက်ထားစောကတက္ကမကြီးကဒီကိုယ်တော်ကြွလာတာဆုံးငံကြွလာတာထင်လို့ခရောဆုံးပါဖေဟာလို့ဒီလိုလျှောက်နေတာတကယ်ကတော့ဆုံးငံကြွလာတာမဟုတ်ဘူးတက္ကမကြီးကိုချီးမြှောက်ဖို့ဆိုပြီးတော့ကြွလာတာအဲ့ဒီလိုကြွလာတဲ့ခါမှာတတိတော်ရှိနေပါသေးတယ်အရှင်ဖေဟာလို့ပြောလိုက်တာနဲ့ဒါဆိုရင်ငါးပါးသီလလေးခံယူခြင်းသုံးဆောက်တည်လူစိတ်မြန်မရှိဘူးလားငါးပါးသီလလေးမဆောက်တည်ခြင်းဘူးလားဆိုတော့မှန်လားပါအရှင်ဖေဟာအရှင်ဖေဟာချင်းမြောက်မယ်ဆိုရင်ဝန်တာရမှာပါအရှင်ဖေဟာဆိုပြီးတော့အဲ့ဒီလိုပြန်လျှောက်ထားတဲ့ခါမှာမထေမြတ်ကသေလူမျိုးပါဖြစ်နေတဲ့ဒကာကြီးကိုမထေမြတ်ကဘယ်နှပါးသီလပေးလိုက်တာ၅ပါးသီလကလေးပေးလိုက်တာဗျာ၅ပါးသီလကလေးကိုတိုင်ပေးနေတာ၅ပါးသီလကလေးကိုတခါတည်းချင်းမြောက်နေတာအဲ့ဒီလိုချင်းမြောက်နေတဲ့ချိန်ခါမှာ၅ပါးသီလကိုတိုင်ပေးနေတဲ့ချိန်၅ပါးသီလကိုပေးနေတဲ့ချိန်မှာပဲတဲ့တရဏဂုံပြီးတာနဲ့အသက်ထွက်သွားတယ်၅ပါးသီလထိအောင်မရောက်လိုက်ဘူးငါးပါးသီလထီအောင်ဒုက္ခမြမဆောင်ထိန်လဲရဘူးစောက်တီတာကတော့ငါးပါးသီလပဲဒါပေမဲ့လို့တရဏဂုံပြီးတာနဲ့အသက်ထွက်သွားတယ်တရဏဂုံပြီးတာနဲ့အသက်ရောက်သွားတယ်ဆိုတော့တတော်ကောင်းမြတ်ကြီးစတုမာတဲ့နတ်ပြည်ရောက်သွားတယ်တရဏဂုံကလေးခံယူခြင်းသုံးစောက်တီပြီးတာနဲ့အသက်ထွက်သွားတဲ့ဒကာကြီးမှနတ်ပြည်ရောက်သွားပြီအဲ့ဒီလိုနတ်ပြည်ရောက်သွားတဲ့အခါမှာမထေမြတ်ကိုလာလျှောက်တယ်။အရှင်ဘုရားရဲ့ကြီးစုကြောင့်ဘုရားတပည့်တော်နတ်ပြည်ရောက်ပါတယ်အရှင်ဘုရား။အရှင်ဘုရားသီလပေးနေတဲ့အချိန်ခါမှာတရဏဂုံကလေးခံယူခြင်းသုံးစောက်တည်ပြီးတာနဲ့ဘုရားတပည့်တော်အသက်ထွက်သွားလို့ကွယ်လွန်နေစရောက်သွားလို့စတုမာရီနတ်ပြည်မှာရောက်ရပါတယ်အရှင်ဘုရား။အကယ်၍မြန်ဘုရားတပည့်တော်ဒီ၅ပါးသီလကိုသာပြီးဆုံးအောင်ဆောင်ထိန်နိုင်ခဲ့မယ်ဆိုရင်ဒီထက်မြင့
ယောဂီတော်စင်နေလို့ဒါနတွေပြုသီလတွေစောင့်ထိန်ဘာဝနာတွေပွားအဲ့ဒီလိုပုံကူမျိုးမဟုတ်ဘူးဒုက္ခမြတ်အကုသိုလ်တွေနဲ့အသက်မွေးနေတဲ့ဒကာကြီးအကုသိုလ်တွေနဲ့အသက်မွေးနေတဲ့ဒကာကြီးဟာအခုကွယ်လွန်နေစရောက်ခံနည်းလေးတရဏဂုံလေးတီခွင်းရသွားတာနဲ့ဘယ်ပြီးရောက်သွားတာနတ်ပြည်ရောက်သွားတာနတ်ပြည်ရောက်သွားတာအဲ့တော့ဒါတော်ကောင်းများသင်္ကန်းစာယူစရာတစ်ခုကတတော်ကောင်းများဥစဉ်များသည့်နောက်ဆုံးဘဝနောက်ဆုံးအခြေအနေမှာတဲ့အတတ်နိုင်ဆုံးသည့်နတ်ပြည်ဖြစ်စီဘလောက်အရေးကြီးတယ်လေဆိုတော့မိမိတို့မှာအာကံဆိုရင်ကောင်းတဲ့ဘဝမရမှလားရမှာဟာတဲ့အကုသို့အာတဏကံဝင်သွားရင်တော့ဤကံမုတ်ချအပေကြပြီအပေကြသွားပြီသူဟာတစ်လုံးအကုသို့ဒီလောက်ခဲ့ပင်လောက်ခဲ့ညာတော်လဲပဲတေကံဤနောက်ဆုံးသုတိစိတ်ကြကံဤမှာတဲ့သူသည်တခြားအာယုံပြုတာလားတရဏဂုံအာယုံပြုလိုက်ရတာဟောတရဏဂုံလေးအာယုံပြုလိုက်တာနဲ့သူကဘယ်ပြည်ရောက်သွားတာ။နတ်ပြည်ရောက်သွားတာဗျာ။ဟောဒါတော်ကောင်းများဥစဉ်များအတွဲသင်္ကန်းစာမိွားမှလားယူရမှာ။ယူရမှာပါဗျာ။ဒီကံဤသူများအာကိုဝမှာလားတရားအာကိုဝမှာ။တရားအာကိုဝမှာ။အဲတရားအာကိုဝမှာကိုအားထုတ်ထားတဲ့တရားလေးကိုသာအာယုံပြုကြံတာဟိုလူတော့မလာဘူးဟဲ့ဒီလူတော့မလာဘူးဟဲ့ဟိုလူကငါမဆောင်လျှောက်ဘူးဟဲ့ဆိုရင်အဲ့ဒါကျင့်တတ်နေတာလားမကျင့်တတ်နေတာ။မကျင့်တတ်နေတာဆိုတော့မကျင့်တတ်တာဒီတခြားလားဒေါသလားဒေါသနဲ့တည်ရင်ပဲပြေအဲကြက်ကြက်တတိထားတော်ကောင်းမြိုက်ဟိုလူမကျင်တဲ့ဒီလူမကျင်တဲ့နဲ့တော့ဝိညာဉ်ချုပ်ရင်တော့ပဲပြေကြွားမှာပဲပြေကြွားရမှာဗျဟိုလူတန်ရောစင်ဒီလူတန်ရောစင်နဲ့သားတွေသမီးတွေဇနီးတွေခင်မောနေတန်ရောစင်နေနဲ့များဝိညာဉ်ချုပ်သွားရင်တန်ရောစင်အရာကောက်တော့တခြားလားလောဘလားလောဘပါဗျာလောဘနဲ့တည်တော့ပဲပြေဟောတော်ကောင်းမြတ်ဖရာလည်းပဲသရီမယတရားလည်းပဲသရီမယသံဃာလည်းပဲသရီမယယရဏသုံးပါးသရီမယပဲနဲ့တော်ကောင်းမြတ်မောဟနဲ့နေပြီးတော့မြတ်မောဟနဲ့သေသွားရင်ပဲပြေလောဘနဲ့သေရင်ဒေါသနဲ့သေရင်မောဟနဲ့သေရင်ယောဂီတွေသေရင်เออไอ้โลภะโทสะโมหะนี่เนี่ยเตีรู้ว่าตีเยตีจิเว้ยเออห่าโหเป้จั่วพี่ตาหมาพี่รอเนาะถ้าจังตะชาเนี่ยตีอ่ะมาล่ะเตียเนี่ยตีอ่ะมาเตียเนี่ยตีอ่ะมาเปียตรอกองเมียเอตะเกยก็တော့ခက်ခဲတာမဟုတ်ဘူးซ้อๆကဒီตระณឧបาทกาဤเปลี่ยนပြီးတော့เอดีธัมมิละឧបาทกาဤธัมมิละឧបาทกาဤတော့ဘာမှตรอกองเมียတော့เตียကိုမြန်နိုးတာမဟုတ်တန်ဖို့ထားတာမဟုတ်ဘူးဘာမှသူဒုက္ခမြတ်ကုသိုလ်လည်းရှိတာမဟုတ်ဘူးဒါပေမဲ့ဒီကံဤချင်းဝင်ရတာနဲ့ကိုပဲတရဏဂုံနဲ့ဝိညာဉ်ချုပ်သွားတာနဲ့နတ်ပြည်ရောက်သွားတာအဲ့တော့တော်ကောင်းမြတ်ဦးစင်းမြတ်ဘောဟာကိုအခုကတည်းကကြိုပြီးတော့ပြင်လို့မရဘူးလားမရပါဘူးခင်ဗျနောက်ဆုံးငါကတော့ဟေးဒီကံဤဘယ်သူမှအာယုံမပြူငါတော့တရဏဂုံမဲအာယုံပြူနေမှာငါတော့ဘယ်သူမှအာမကိုဟေးဟောတရဏဂုံမဲအာကိုမှာအခုကလေးကကြိုပြီးတော့ပြင်ထားရင်ဘာမှမဖြစ်နိုင်စရာအကြောင်းမရှိဘူးအခုကလေးကကိုယ်နဲ့ကိုယ်အတတ်နိုင်ဆုံးတော်ကောင်းများတည်ကြည့်ရကိုယ်နဲ့ကိုယ်တည်ကြည့်ဟာတည်ခံနေပြီဆိုတော့တရဏုံငါတော့ဘုံမဲအကုမှာပဲဆိုရင်ကိုယ်ပဲအနည်းဆုံးတော်ကောင်းများရေသူဂတိကတော့တည်ကြတယ်အဲဒီလိုမှမဟုတ်ငါးပါးသီလလေးအာယုံပြုမလားကိုယ်ကသီလအားကောင်းနေဆိုရင်သီလကိုအာယုံပြုမယ်တရဏဂုံအားကောင်းရင်တရဏဂုံအာယုံပြုမယ်အဲ့လိုမှမဟုတ်တော်ကောင်းမြတ်ကမေတ္တာလေးပွားဒုတိယမြတ်ဒီမရနိုင်တာလားရနိုင်တာရနိုင်တယ်လေသဘောပေါက်ထားရမယ်ဒါကြောင့်တန်ခိကအကြောင်းကြီးဆောက်လုပ်ပြီးတော့လှူဒန်းရတဲ့ကုသိုလ်ထက်တရဏဂုံဆောင်ထင်းရတဲ့ကုသိုလ်ကပုံမြတ်တဲ့ဒီနေရာတရဏဂုံကလောကုတ္တရာတရဏဂုံ
လောကုတ္တရာတရဏေကုံဆိုတော့အရှင်ဘုရားဘယ်လိုတရဏေကုံကြီးလဲဘုရားတပည့်တော်တို့ကအစင်မပြေပါမလားလို့အားငယ်စရာမရှိဇောဇောတို့ကဓမ္မီလာဥပါဒကကြီးတို့လိုအဲ့ဒီလိုပုဂ္ဂိုလ်ကြီးတောင်းမှအကုသိုလ်များတဲ့ပုဂ္ဂိုလ်ကြီးတောင်းမှသေကံဤကာလမှာဘာလောကုတ္တရာတရဏေကုံမှမဟုတ်ဘူးရိုးရိုးတန်တန်တရဏေကုံလေးစောင့်ထိန်လိုက်ရတာတောင်းမှနတ်ပြည်ရောက်သွားတယ်ယောဂီတော်စင်ဤဘာမှနတ်ပြည်မရောက်เสียအကြောင်းမရှိဘူးတဲ့ဒါဗိမေလို့တော်ကောင်းများအရေးကြီးတာကကျေးဇူးတော်ရှင်အကမဟာပန္နိတာမဟုတ်ဇေရောဘုရားရဲ့ဇကားနဲ့ပြောရင်သေတတ်ဖို့တော့လိုတယ်။ဘာလို့လဲ?သေတတ်ဖို့လိုပါဘုရား။အဲသေတတ်ဖို့တော့လိုတယ်။သေနီးတင်ထားဖို့တော့လိုတယ်။အဲ့တော့တရဏဂုံနဲ့ပဲသေမလား။ဟောကောခုကလေးကတင်ထားမှာ။အဲ့တော့သီလနဲ့သေမလား။သမထနဲ့သေမလား။ဝိပဿနာနဲ့သေမလား။သစ္စာနဲ့သေမလား။ကိုကိုကိုအခုကလေးကတော်ကောင်းများရဲ့မပြင်းရမှာလားပြင်းရမှာလား။ပြင်ထားရင်ဘာမှစိတ်ပူစရာမလိုတော့ဘူးစိတ်ပူစရာမရှိတော့ဘူးဟာတို့ဝိပဿနာတရားအလုပ်လေးအားထုတ်ထားတာရှော ဒီတော့အဲကိုးကွယ်နေကြတဲ့ဓဂမကြီးဓဂမကြီးတူရှိတယ်အဲ့တော့အဲ့ဒီဓဂမကြီးကဆရာမကြီးပေါ့เจ้าဆရာမကြီးအဲသူ့ရဲ့နာမည်ကအမှတ်တမဲ့ပဲအဲ့တော့ဘုန်းကြီးကအလောက်ညံကောင်းတာเนาะအဲ့တော့ငါပြောမယ်ဆိုရင်မေ့သွားပြီအဲ့တော့အဲ့လောက်ညံကောင်းတာအဲ့တော့ဆရာမကြီးကြားရင်တော့ခုနေဆိုစိတ်ဆိုးနေလောက်ကြီးဒီဘုန်းကြီးငါအမှတ်မိဘူးအဲ့တော့မတတ်နိုင်ဘူးစိတ်ဆိုးလေညံအဲ့လောက်ကောင်းတာအဲ့တော့အဲ့ဆရာမကြီးကပြောတယ်သူကတဲ့ကုသိုလ်မှတ်တမ်းအမြဲတမ်းရေးတယ်ဖေဟာဆရာမကြီးကကုသိုလ်မှတ်တမ်းအမြဲတမ်းရေးတယ်ဖေဟာအဲ့တော့အဲ့ဒီကုသိုလ်မှတ်တမ်းရေးထားပြီးတော့အကျမ်းမကြီးမကောင်းရင်ဘုရားတပည့်တော်ကစိတ်မသက်မသာဖြစ်တခုခုဖြစ်တယ်ဆိုရင်အဲ့ဒီကုသိုလ်မှတ်တမ်းစာအုပ်လေးကောက်ပြီးတော့ဖတ်နေတော့တာဩဘယ်နေရာရှော်ဝင်းចောင်းတက်ကြီးလှူတာဘယ်လောက်ရှိသွားပြီဩဘယ်နေ့ကဘယ်ကြောင်းလိုက်လှူတာဘလောက်တောင်ရှိသွားပြီဩဒီနေ့ချိန်ထိငါလှူတာဘယ်နေတော့မလဲဟောစိတ်ဆင်းရဲတာတွေအကုန်ပျောက်သွားတာမကောင်းဘူးလားမကောင်းပါဘူးခင်ဗျာနေမကောင်းရင်လေအဲ့ဒီမှတ်တမ်းလေးကိုဖတ်တာနေမကောင်းရင်လေဒီကုသိုလ်မှတ်တမ်းလေးကိုဖတ်တာအဲ့ဒီကုသိုလ်မှတ်တမ်းလေးကိုဖတ်လိုက်တာနဲ့နေမကောင်းနေတယ်တော်တော်တန်တဲ့နေမကောင်းတာလောက်ကတော့အာယုံပျောက်သွားရောအကယ်၍မြတ်တော်ကောင်းမြတ်၏အသေးအံဖြစ်နေရင်တောင်မှသူဒီစာအုပ်လေးကိုကြည်နိုင်နေဆိုရင်အဲ့ဒီစာအုပ်လေးကိုကြည်ပြီးတော့မြန်ဝိညာဉ်ချုပ်သွားရင်သူအပေကြမှာလားသူကတိရောက်မှာလားသူကတိရောက်ပါဘူးအေးငါလူထားတာဘယ်နည်းလူလဲဝမ်းသာပြီးတော့ကြည်နူးပြီးတော့ကုသိုလ်စိတ်ကလေးနဲ့မြန်ဝိညာဉ်ချုပ်သွားရင်ကောင်းတဲ့ဘဝတည်ကြပြီအဲ့တော့တော်ကောင်းမြတ်ကိုဒီနေ့ဓမ္မလက်ဆောင်ပေးလိုက်ချင်တာကဒီကနေ့ကစပြီးတော့အရင်ကကုသိုလ်မှတ်တမ်းရှိရင်လည်းပဲအတိုင်းထက်အလွန်ပဲအကယ်၍အရင်တုန်းကတည်းကကုသိုလ်မှတ်တမ်းမရှိဘူးဆိုရင်ဒီကနေ့ကစပြီးတော့ဘာမှတ်တမ်းလုပ်ရအောင်လဲကုသိုလ်မှတ်တမ်းလုပ်ရမှာလားမလုပ်ရမှလားလုပ်ရမှာလားလုပ်ရမှာပါအဲ့ဒီမှတ်တမ်းကိုအာရနဲ့ဒီမှတ်တမ်းပြန်ဖတ်အဲ့ဒီလိုပြန်ဖတ်ရင်စိတ်ညစ်မှလားစိတ်ချမ်းသာမှလားစိတ်ချမ်းသာမှာပါဟောတစ်ချိန်ပြန်ဖတ်စိတ်ချမ်းသာတော့တစ်ချိန်ကုသိုလ်တွေထပ်ရ10ချိန်ဖတ်တော့10ချိန်ကုသိုလ်တွေရအချိန်တရားဖတ်တော့အချိန်တရားကုသိုလ်တွေရတသက်လုံးဖတ်ရင်တသက်လုံးကုသိုလ်ရမှာမတိမချင်းဖတ်ရင်မတိမချင်းကုသိုလ်ရမှာတခါပြုတ်ထားပြီမယ်လို့မတိမချင်းခဏခဏဖတ်တာနဲ့ကုသိုလ်ကခဏခဏရမှာကဲမှတ်တမ်းလုံးတယ်မလုံးတဲ့လုံးတယ်ပါဘုရားအဲသိဝန်တာစရာကောင်းလားဒါဘလို့စနစ်ကြလေအဲတော့ဒါမိမိတို့ဒီလိုမှတ်တမ်းလေးတွေလုပ်ထားတဲ့အလူရှင်တွေကတော့အများကြီးပါပဲဒါဦးဇင်းမြတ်ကအကြောင်းအကျိုးခုလို့တိုက်ဆိုင်လို့ပြောပြတာဖြစ်ပါတယ်မှတ်တမ်း
ရှိတဲ့အလူရှင်တွေကများပါတယ်မှတ်တမ်းရှိတဲ့ယောဂီတွေကများပါတယ်အဲ့တော့မရှိသေးတဲ့ပုဂ္ဂိုလ်တွေကလည်းပဲဒါဒီမှတ်တမ်းလေးကအရင်တုန်းကကိုလူခဲ့တာတွေကိုမှတ်ပြီးတော့ပြန်ရေးခုကလေးကပြန်ရေးလိုက်ဒိဋ္ဌိမှန်မှန်တော့မှကိုယ့်ဟာကိုမှတ်ပြီးတော့ပြန်ရေးအဲ့ဒီလိုပြန်ရေးထားမယ်ဆိုရင်အဲ့ဒီမှတ်တမ်းကလေးဟာကိုယ့်ဘဝကိုကယ်တင်သွားမှာကိုယ့်ဘဝကယ်တင်သွားနိုင်တယ်
ာเนาะငါ့ကိုဘယ်တော့ငါဘလို့ပြောသွားတာဆိုမျိုးကြတော့မှတ်တမ်းကိုမလို့တာအသေးလေးမှတခါတည်းကိုစွဲနေအောင်မှတ်ထားတော့တာเนาะဘယ်တော့ငါ့ကိုအဲ့လိုလှုပ်သွားတာဟောအဲ့လိုမျိုးကြတော့မှတ်တမ်းကတော့ကောင်းမြတ်ရေးစရာမလိုဒိုင်ယာရီရေးစရာမလိုဘူးเนาะအဲ့ဒီလိုဒိုင်ယာရီမျိုးနဲ့မြန်အသက်ထွက်သွားရင်တော့တော့ကောင်းမြတ်ကြီးကြွပြီးတော့ဟုတ်အဲ့ဒါကြောင့်မှတ်တမ်းကလည်းရေးတတ်ဖို့မလိုဘူးလားဟုတ်ပါဘူးအဲမှတ်တမ်းရေးတတ်ဖို့လိုတယ်မဟုတ်တဲ့မှတ်တမ်းนี่သွားရေးရင်တော့အဲ့လိုကန်ဆိုးပြီအဲ့တော့မဟုတ်တဲ့မှတ်တမ်းတွေကြီးပဲရေးထားရင်တော့ငါ့ကိုလူလဲကြတာဘယ်သူကဘယ်နည်းကငါ့ကိုတွေ့သွားတာအေးတွေ့ကြသေးတာပေါ့ထင်းခွေမကြုံရေကကြုံမဟုတ်လားအဲ့ဒီလိုမှတ်တမ်းမျိုးသားရေးထားရင်တော့ဧကံရေးရမှာကအကုသိုလ်မှတ်အကုသိုလ်ဖြစ်မဲ့မှတ်တမ်းလားကုသိုလ်ဖြစ်မဲ့မှတ်တမ်းလားကုသိုလ်ဖြစ်မဲ့မှတ်တမ်းပါကုသိုလ်ဖြစ်မဲ့မှတ်တမ်းนี่ရေးမှာတော်ကောင်းများ၏အပေကလွတ်ပြီးတော့အ ਨੇ ဆုံးသူဂတိရောက်မှာအေးဒါကြောင့်အတတ်နိုင်ဆုံးတော်ကောင်းများကကုသိုလ်မှတ်တမ်းရေးပါအကုသိုလ်မှတ်တမ်းမှန်ရင်တော်ကောင်းများရဲ့အတတ်နိုင်ဆုံးဖြတ်ပြစ်အကုသိုလ်မှတ်တမ်းရေးထားရင်တော့ဖြတ်ပြစ်အကုသိုလ်ဖြစ်မဲ့ဟာကြီးရေးမနေတော့နဲ့အပယ်ချမဲ့ဥစ္စာကြီးရေးမနေတော့နဲ့အဲ့မှတ်တမ်းရှိရင်ဆုတ်ပြလိုက်အဲ့တော့အကုသိုလ်ဖြစ်မဲ့မှတ်တမ်းဆိုရင်ဘာလုပ်ပြရမလဲဆုတ်ဖြတ်ပြလိုက်ကုသိုလ်ဖြစ်မဲ့မှတ်တမ်းဆိုရင်တည်တည်ချာချာထပ်ရေးခဏခဏပြန်ဖတ်အကုသိုလ်ဖြစ်မဲ့မှတ်တမ်းမျိုးကိုဘယ်တော့မှမဖတ်နဲ့မဖတ်နဲ့အေးအဲ့ဒီလိုမျိုးတော်ကောင်းများဖြစ်ရမယ်အဲ့တော့ပြောချင်တာကတရဏဂုံကလေးဆိုပြီးတော့ထင်သေးလို့မရဘူးတရဏဂုံသတိရတဲ့စိတ်ကလေးနဲ့ကြွယ်လွန်သွားရင်အ ਨੇ ဆုံးသူဂတိပဲဒီထက်အခုဝိပဿနာတရားတွေကိုရှုမှတ်နှလုံးသွင်းရင်နဲ့ကြွယ်လွန်နိစ္စရောက်သွားရင်တော့အတိုင်းထက်အလွန်ပဲလို့ဒီလိုဝမ်းသာကြရမယ်ဒါကြောင့်တရဏဂုံဆောင်ထင်းရတဲ့ကုသိုလ်ထက်ငါဘာသီလခံယူခြင်းသုံးဆောက်တည်ရတဲ့ကုသိုလ်ကပုံမြတ်တယ်။ဟော။တန်ဂိကကြောင်းကြီးဆောက်လူရတဲ့ကုသိုလ်ထက်ဘယ်သူကမြတ်တာ။တရဏဂုံကပုံမြတ်တာ။တရဏဂုံဆောင်ထင်းရတဲ့ကုသိုလ်ထက်ငါဘာသီလကပုံမြတ်တယ်။ဟာအရှင်ဘုရားငါဘာသီလနဲ့တရဏဂုံဘယ်သူကမြတ်တာလဲ။မင်းစရာရှိတာပေါ့။ငါဘာသီလနဲ့တရဏဂုံအရှင်ဘုရားဘယ်သူကမြတ်တာလဲ။ဆိုတော့ဒီတိုင်းကြည့်ရင်ငါတို့ဖြင့်ငါဘာသီလနဲ့တရဏဂုံဟာတရဏဂုံကပုံမြတ်တာပေါ့ဒါပေမဲ့လို့ငါဘာသီလခံယူခြင်းသုံးစောက်တည်တဲ့အခါမှာတဲ့ပထမဦးဆုံးဘာကိုအရင်စောက်တည်ရလဲတရဏဂုံကိုအရင်စောက်တည်ရတာတရဏဂုံစောက်တည်ပြီးတော့မှသီလကိုစောက်တည်ရတာဆိုတော့ငါဘာသီလကပုံမြတ်သွားတာငါဘာသီလကပုံမြတ်သွားတာအေးဒါကြောင့်တရဏဂုံစောင့်ထင်းပြီးတော့မှငါးပါးသီလကိုခံယူခြင်းသုံးစောက်တရားသည့်အတွေ့အကြုံငါးပါးသီလခံယူခြင်းသုံးစောက်တရားတာပုံမြတ်သွားတယ်အဲ့ဒီငါးပါးသီလခံယူခြင်းသုံးစောက်တရားတဲ့ကုသိုလ်ထက်ငါးပါးသီလခံယူခြင်းသုံးစောက်တရားတဲ့ကုသိုလ်ထက်မေတ္တာပွားရတဲ့ကုသိုလ်ကပုံမြတ်တယ်ဘာကုသိုလ်လဲလေမေတ္တာပွားရတဲ့ကုသိုလ်ကပုံမြတ်တဲ့ယောဂီသရောစင်းနေမေတ္တာတည်တည်ချာချာမပွားရမှလားပွားရမှာပွားရပါဘူးတည်တည်ချာချာပွားရမှာအတတ်နိုင်ဆုံးသရောကောင်းများကအဲ့ရတဲ့နေရင်တောင်မှအတတ်နိုင်ဆုံးသရောကောင်းများကမေတ္တာပွားတဲ့အလေးချိန်လေးလို့ဘယ်နေရာရောက်ရောက်ဘယ်နေရာသွားသွားတတိယရာနဲ့မေတ္တာပွားတဲ့အလေးချိန်လေးလို့ပြီးအဲ့ဒါနေရင်ထိုင်ရင်နဲ့မေတ္တာပွားရင်ကုသိုလ်တွေရနေတာအေးအဲ့ဒီမေတ္တာဒီမေတ္တာတရားပွားများကြမဲ့ယောဂီသရောစင်းနေ
ကြောင့်မေတ္တာပွားရတဲ့ကုသိုလ်ကပုံမြတ်တယ်မေတ္တာပွားရတဲ့ကုသိုလ်ဟာအလွန်အားရစရာကောင်းတယ်မနေ့ခင်ဩဒေယနေ့ခင်ဩဒေယညနေ့ခင်ဩဒေယတရက်တရက်ဥပေါင်း300လောက်ချက်ပြုတ်ကြွေးမွေးလူတိုင်းရတဲ့အလူကြီးထက်တောင်မှမေတ္တာပွားရတဲ့ကုသိုလ်ကပုံမြတ်တယ်အတဏ္ဍိုင်းဆုံးတော်ကောင်းမြတ်ဘာပွားပြီးရ မေတ္တာပွားပြီးရမယ်အတဏ္ဍိုင်းဆုံးမေတ္တာစစ်စစ်မှန်မှန်ကလေးပွားပြီးငါနဲ့အစဉ်ပြေတဲ့လူကြီးပဲရွေးမပွားနဲ့နော်အဲ့တော့အောင်းအလေးကျင်လေးလုပ်ပြီတဲ့အဲ့တော့ကိုနဲ့အစဉ်ပြေတာကြီးပဲဟိုကောင်းနေမှာပါဦးတတ်တတ်ပြီးတတ်တာဟိုအိမ်မှာပါဒီမလောက်ပါဘူးနော်အဲ့ဒီလိုလုပ်ရင်ကတော့မေတ္တာအကျိုးကအဲ့လောက်မရဘူးအတဏ္ဍိုင်းဆုံးသတော်ကောင်းမြတ်ကြီးသဗ္ဗေတ္တာဟိုအိ
တော့အဲ့တော့တော်ကောင်းမြတ်မေတ္တာသိချတာပွားရင်တဲ့အဲ့ဒါမေတ္တာပွားတဲ့ကုသိုလ်ဟာတန်ဖိုးဖြတ်လို့မရဘူးဗျအဲ့တော့ဒီနေ့အိုပေါင်း300လောက်ချက်ပြုတ်ကျွေးမွေးလှူဒန်းရတဲ့ကုသိုလ်ထက်မေတ္တာပွားရတဲ့ကုသိုလ်ကပုံမြတ်တယ်အဲ့ဒီမေတ္တာပွားတဲ့ကုသိုလ်ထက်ဝိပဿနာတရားအလုံးအားထုတ်ရတဲ့ကုသိုလ်ဟာအမျက်ဆုံးပဲဝိပဿနာတရားအလုံးအားထုတ်ရတဲ့ကုသိုလ်ဝိပဿနာကုသိုလ်ဟာအမျက်ဆုံးပဲဒီကဘာကြီးဒီစัจ java လာကြီးမှာယောဂီများဥစဉ်များကဘာသူကဘာသားတွေအားလုံးလုံနိုင်တဲ့ကုသိုလ်ထဲမှာဘယ်ကုသိုလ်ဟာအမျက်ဆုံးဘာကုသိုလ်အမျက်ဆုံးကဲဘလောက်အားရစရာကောင်းတယ်ယောဂီများအခုလုံနေတဲ့ဝိပဿနာအလုပ်ဟာဘယ်အဆင့်လောက်များရှိသလဲဘယ်အတိုင်းတားလောက်များရှိသလဲဆိုတာတော်ကောင်းများခံမှန်းလို့မရဘူးလားအေးတို့တွေဟာဘလောက်ကံကောင်းတယ်လဲဆိုတော့တကယ့်ကိုအမြင့်ဆုံးအမျက်ဆုံးဒီကနေ့သာမန်ပုရုဇဉ်ဤမှန်သမျှဟောဒီတကဘာလုံးစัจ java လာဒရိုက်လုံးမှာရှိနေကြတဲ့စัจ java လာဒရိုက်လုံးပြောပြောစัจ java လာတိုက်တတော်မယ်ပြောပြောကြိုက်တလောက်ပြောအားလုံးလုံနိုင်တဲ့ကုသိုလ်တွေထဲမှာပုရုဇဉ်ပုဂ္ဂိုလ်တွေလုံနိုင်တဲ့ကုသိုလ်တွေမှာဝိပဿနာကုသိုလ်ဟာအမျက်ဆုံးပဲအဲ့ဒီဝိပဿနာကုသိုလ်တို့ကြီးကိုတို့စီပူးခွင့်ရပြီဟောဒါဝမ်းမသာရမှာလားဝမ်းသာမှာအဲ့ဒါကြောင့်တော်ကောင်းများလုံနေတဲ့အလုတ်ကလေးဟာနည်းနည်းရရအလုတ်မဟုတ်ဘူးဝိလမသုတ်တန်ဒေသနာတော်မြတ်ကြီးကိုကြည့်မယ်ဆိုရင်ဝိပဿနာကုသိုလ်ဟာအမြင့်ဆုံးအမျက်ဆုံးပဲအမြင့်ဆုံးအမျက်ဆုံးကုသိုလ်ပဲအဲ့တော့ဒီဝိလမသုတ်တန်ကြီးကိုသာကြည့်ပြီးတော့ပြောလိုက်စမ်းပါတော်ကောင်းများရေဝိပဿနာကုသိုလ်ထက်မြတ်တဲ့ကုသိုလ်ဆိုတာရှိအောင်မလားရှိတော်ဦးအဲ့ဒီထက်မြတ်တာမဲ့ကုသိုလ်ပဲဟိုဘက်ကတော်ကောင်းမြတ်ကြီးမဲ့ကုသိုလ်တွေပဲရှိတော်တယ်ဝိပဿနာထက်မြတ်တာဝိပဿနာပြီးရင်မဲ့ပဲအဲ့တော့လောကီကုသိုလ်ထဲမှာဝိပဿနာကုသိုလ်ဟာအမျက်ဆုံးပဲအဲ့တော့ဘသူတွေကဘလောက်ထီအောင်ကုသိုလ်တွေလုပ်နေတယ်ဘာပဲပြောပြောတော်ကောင်းမြတ်ဦးစင်းများကဟောဒီဝိပဿနာတရားအလုတ်ကလေးအားထုတ်ခွင့်ရတာနဲ့ကိုအလွန်ကျေနပ်စရာကောင်းနေပြီဒါကြောင့်ဝိပဿနာကိုမြတ်လို့ရမယ်ဝိပဿနာကိုတန်ဖိုးထားရမယ်ကြံတဲ့ကုသိုလ်တွေလုံးလို့ကုသိုလ်မရဘူးလို့ဆိုလိုခြင်းမဟုတ်ဘူးကြံတဲ့ကုသိုလ်တွေကလည်းကုသိုလ်မရဘူးလားဒါပေမဲ့လို့အဲ့ဒီကုသိုလ်အားလုံးထဲမှာဘယ်သူအမျက်ဆုံးအေးဝိပဿနာကုသိုလ်ဟာအမျက်ဆုံးကုသိုလ်ကြီးပဲလို့ဝမ်းမသာရမှာလားဝမ်းသာရမှာလားဝမ်းသာပြီးတော့အာရပါရဝိပဿနာတရားအလုံးတွေမကြိုးစားမှာလားကြိုးစားမှာဒီကနေ့ကစပြီးတော့ဝိပဿနာအလုံးတွေကြိုးစားတော့မှာလားငိုက်တော့မှာလားကျူစာတော့မဟုတ်လားနော်တတော်ကောင်းများကြီးအဲ့ဒါတေချာကျူစာမှသာလျင်တရားသူတရားမြတ်တွေလည်းမြန်မြန်မရမှလားရမှလားတရားသူတရားမြတ်တွေမြန်မြန်ရမယ်အဲ့ဒီတော့အနေထားယခေကာလအနေထားယတရားစကံဘွဲဒီကလည်းပဲဦးစင်းများကလည်းတလားတရားစကံဘွဲမဟုတ်ဘူးဖြစ်နိုင်ရင်တတော်ကောင်းများကြီးတက်တလုံးတခါတည်းစကံဘွဲတခါတည်းဖွင့်ထားလိုက်ချင်တာနော်ယောဂီများ9ရက်ဒီတလားတွေလာပြောမနေနဲ့အဲ့တော့ဖြစ်နိုင်ရင်တခါတည်းကိုအကုန်ဖွင့်ထားလိုက်ချင်တာအဲ့တော့လာကြစမ်းအားထုတ်ကြစမ်းဆိုပြီးတော့အဲ့လိုဖွင့်ထားလိုက်ချင်တာဒါပေမဲ့လို့အချီအနီအရရအကုန်လုံးအဲ့တော့ပြန်ပြီးတော့ဆင်ញင်ကြည့်တဲ့အခါကျတော့အကြောင်းကျိုးကညင်ညွတ်တလောက်ညင်ညွတ်တယ်မညင်ညွတ်ဒါတွေကလည်းရှိတယ်ဆိုတော့ထိမ့်ထိမ့်သိမ့်သိမ့်နဲ့အခု9ရက်ဆိုပြီးတော့ဒါမကြိုးစားရတာလားကြိုးစားလားကြိုးစားပါဘူးခင်ဗျာအဲ့တော့9ရက်ရတဲ့အခါကျတော့ယောဂီတော်စင်လေးကအရှင်ဖေဟာတလမဖွင့်ဘူးလားဖေဟာမေးလိုက်တာဖုံးဆက်တယ်အရှင်ဖေဟာတလမဖွင့်ဘူးလားဖေဟာတလမဟုတ်ရင်မွင်တော့ဘူးတဲ့အကဲတလမဟုတ်ရင်မွင်တော့ဘူးတဲ့
အဲ့တော့မနေ့ကပြောခဲ့သလိုတော်ကောင်းမြတ်ကြီးဒီခုနှစ်ရက်တရားစကံပွဲကိုအားရပါရကြိုးစားထည့်လိုက်စမ်းမတလားစားလောက်ကြိုးစားထည့်လိုက်ရင်ကိုမရဘူးလားမရပါဘူးခင်ဗျအဲ့ဒါပဲတော်ကောင်းမြတ်ကြီးလူရင်းကယောဂီတော်စင်တွေကြတော့အခုဒါတလားစကံပွဲမဟုတ်ပြီမဲ့လို့ခုနှစ်ရက်စကံပွဲဝင်ခွင့်ရပင်ရညာတော်လဲပဲတို့ကခုနှစ်ရက်အတက်နိုင်ဆုံးတို့ရတော့ကြိုးစားတော့မှာခုနှစ်ရက်ဆိုပေမဲ့လို့တို့တိတိချာချာကြိုးစားရင်တလားစားလောက်ရကိုရရမယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ကြိုးစားရင်ဒါမိမိတို့မှာထိုက်တဲ့အကျိုးတရားတွေမတိုးပွားမှလားတိုးပွားမှာတိုးပွားပါ။အဲဆိုရင်ယောဂီများအတွေ့အလွန်အင်မတန်မှဒါဝန်တာစီရကောင်းနေဆိုတာလေးကိုသိစေခြင်းလုံးလို့ဒီဝီလာမသုတ်တံကိုဦးဇင်းတို့ဒါစကံမွေတိုင်းနှီးပါလားဦးဇင်းကထည့်ပြောတာစကံမွေအဲ့တော့ကုသိုလ်ထဲမှာဥပဒနာကုသိုလ်ဟာအမြင့်ဆုံးအမျက်ဆုံးကုသိုလ်ပဲတို့လုံးနေတဲ့ကုသိုလ်ဟာတကယ့်ကိုအမြင့်ဆုံးအမျက်ဆုံးကုသိုလ်ကြီးပဲဒီတို့ဟာအမြင့်ဆုံးအမျက်ဆုံးကုသိုလ်ကြီးကိုစီးပူးခွင့်ရနေတာအာထုတ်ခွင့်ရနေတာပဲဝမ်းမသာကြရမှာလားဝမ်းသာကြမှာဝမ်းသာကြရမယ်အဲ့ဒီလိုဝမ်းသာနိုင်ဖို့ရအတွက်အခုဝေလမသုတ်တန်ကြီးပြန်ကြည့်လိုက်တော့ဝေလာမသုတ်တန်ကြီးကိုပြင်ပြီးတော့ဏီကုံချုပ်ကြည့်မယ်ဆိုရင်ဝေလာမသုတ်တန်ကြီးထဲမှာဒါနကုသိုလ်ဒီအများကြီးပါတယ်ရွှေကပေါင်း၈000လီတောင်ငွေကပေါင်း၈000လီတောင်စသည်ဖြင့်အဲ့ဒီကနေပြီးတော့ဒါနတွေပြုလိုက်တာဒါနတွေပြုလိုက်တာသောတာပန်ကိုပြုတဲ့ဒါနသကရာဂံကိုပြုတဲ့ဒါနအနာဂံယဟန္နာပိစိကဗုဒ္ဓသမ္မာသံဗုဒ္ဓဟောမြတ်စွာဘုရားကိုလူရန်တဲ့ဒါနအဲ့ဒီကနေပြီးတော့ဘုရားလူရန်တဲ့ဒါနကနေဘုရားမူပြုတဲ့တန်ခါးတွေကိုလူရန်တဲ့ဒါနအဲ့ဒီကနေတန်ကြီးကကြောင်းဆောက်လူရန်တဲ့ဒါနထီအောင်ဒါနတွေကြီးပဲပြုလိုက်တဲ့ဒါနတွေနည်းနည်းတော့မဟုတ်ဘူးအဲ့ဒီဒါနတွေအလုံးထက်ဘုရားပဲတည်တည်ကြောင်းပဲဆောက်ဒီပဲလူလူပုဗ္ဗာယုံကြောင်းကြီးမကဘာကြီးလူလူရွှေတကုံစေတီတော်ကြီးပဲတီးတီးပြီးတော့လူလူအဲ့ဒီအလူအလုံးဟာဘယ်ကုသိုလ်တွေဝင်သွားတယ်ဒါနကုသိုလ်တွေအကုန်ဝင်သွားတယ်အဲ့ဒီဒါနကုသိုလ်အထက်မြတ်တာဘာတူလဲသီသီလနည်းနည်းလေးအမလီကျော်တက်သွားပြီဘုန်းကြီးတွေတော့မြင်သေးနော်ဒီယောဂီတွေကသင်မပေးရုပ်သင်ပေးရင်ဘုန်းကြီးတွေကြောကြောတက်တယ်ဒါနအထက်မြတ်တာအဲသီလတဲ့မြတ်တာကအဲ့ဒီမှာဒီသုတ်တန်တိုင်းဆိုရင်သီလတဲ့မြတ်တာကသမထတဲ့မြတ်တာကသမထဆိုတာကဟိုဘက်ကစောစောကမေတ္တာကိုပြောလိုက်တာမေတ္တာဆိုတာသမထဘာဝနာအဲ့ဒါကိုရည်ရွယ်ပြီးတော့သမထဒါနထက်သီလသီလထက်သမထထက်ဝိပဿနာဆိုပြီးတော့ဒါချုပ်ပြောရင်ဒါနသီလဘာဝနာဒီလိုဖြစ်သွားတယ်သမထနဲ့ဝိပဿနာကဘာဝနာပေါ့ဒါနရဲ့သီလရဲ့ဘာဝနာရဲ့အဲ့ဒီဘာဝနာတွေမှလည်းပဲသမထဘာဝနာထက်ဝိပဿနာဘာဝနာကပုံမြတ်တာဝေလာမသုတ်တန်ကြီးကိုပြန်ပြီးတော့အာယုံပြုစီဘူးခွင့်ရပြီတို့ကံကောင်းတယ်တို့ကံကောင်းတယ်ဒီဝိပဿနာအလုပ်ကိုတို့အားထုတ်ခွင့်ရတာဟာကံကောင်းဆုံးပဲကံကောင်းဆုံးပဲဆိုပြီးတော့ဒါဝမ်းမသာကြရမှာလားဝမ်းသာကြမှာမှန်ပါပါဗျာကျန်နာရီတော်ကောင်းမြတ်ကြီးကဗတ်ကယောဂာကြီးတွေမကဘဲကယောဂာကြီးတွေကြအဲ့ဒါတွေမတွေးတော့နဲ့အဲ့ဒါတွေမတွေးတော့နဲ့အဲ့ဒါတွေကိုအာယုံမပြုတော့နဲ့အဲ့တော့အခုလောလောဆယ်ဝိပဿနာတရားအလုပ်အားထုတ်ခွင့်ရတာလေးကိုသာအာယုံပြုပြီးတော့တော်ကောင်းမြတ်ကရတဲ့ချိန်ကလေးအကောင်းဆုံးဖြစ်အောင်ကြိုးစားအားထုတ်သွားမယ်ဆိုရင်ဒီခုနှစ်ရက်တရားစခန်းပွဲကြီးဟာလည်းပဲတံပိုးဖြတ်လို့ရပါမလားမရပါဘူးဗျာမရနိုင်ဘူးတံပိုးဖြတ်လို့မရနိုင်ဘူးဒါကြောင့်တော်ကောင်းမြတ်ရဲ့ဝိပဿနာ
စာရိအာကာရိနာအနိစ္စအစရှိသောအချင်းရာအဖြင့်တဲ့အနိစ္စအစရှိသောအချင်းရာဆိုတော့အနိစ္စဒုက္ခအနတ္တအဲ့ဒီလက္ခဏာ၃ပါးတို့ဖြင့်ပတ္တိရှုမှတ်ရပါ၏ဣတိရတမထို့ကြောင့်ဝိပဿနာဝိပဿနာလို့ခေါ်ပါ၏တဲ့ဝိပဿနာဆိုတာအထူးအားဖြင့်ရှုမှတ်နှလုံးသွင်းတာကိုဝိပဿနာအထူးအားဖြင့်ရှုမှတ်နှလုံးသွင်းတယ်ဆိုတာကဘယ်လိုနှလုံးသွင်းတာလဲလို့မေးရင်လောကကြီးတလောကလုံးကခိုင်နေမြဲတယ်နေစာပဲလို့တော်ကောင်းများကြီးစဉ်းညင်းရတယ်ရှုမှတ်နှလုံးသွင်းရတယ်ခိုင်နေမြဲတယ်ဆိုတော့နေစာယောဂီပေါင်းတော်ကောင်းနေတရားလို့အာထုတ်တဲ့အခါကျတော့နှလုံးသွင်းရင်ဒုက္ခသူများတွေကနေစာလို့နှလုံးသွင်းရင်အနေစာသူများတွေကဒုက္ခလို့နှလုံးသွင်းရင်ဒုက္ခသူများတွေကအတ္တကိုပိုင်နေကိုဆိုင်နေကိုပြုပြင်းနေလို့ပြုပြင်းလို့ရတယ်လို့အဲ့ဒီလိုအတ္တလို့နှလုံးသွင်းရင်ယောဂီများကအနတ္တတာမန်ပုဂ္ဂိုလ်တွေကနေစာလို့နှလုံးသွင်းရင်အနေစာတာမန်ပုဂ္ဂိုလ်တွေကဒုက္ခလို့နှလုံးသွင်းရင်ဒုက္ခတာမန်ပုဂ္ဂိုလ်တွေကအတ္တလို့နှလုံးသွင်းရင်အနတ္တလို့တာမန်ပုဂ္ဂိုလ်တွေနဲ့မတူတမူထူးခြားပြီးတော့သူတို့နဲ့မတူထူးထူးခြားခြားရှုမှတ်ပွားများနှလုံးသွင်းတဲ့အလုပ်ကိုဝိပဿနာမလုပ်တယ်လေအေးအဲ့တော့ဝိပဿနာတရားအလုပ်အားထုတ်မယ်ဆိုရင်တော့ဖြင့်ဝိပဿနာဆိုတာလေးကဘာပြောတာလဲဆိုရင်အထူးအားဖြင့်ရှုမှတ်ရတာနှလုံးသွင်းရတာကိုဝိပဿနာလို့ခေါ်တယ်အထူးအားဖြင့်ဆိုတာလက္ခဏာဘယ်နှပါးမြင်အောင်ကြိုးစားပြီးတော့ရှုမှတ်ပွားများအားထုတ်တဲ့အလုပ်ကိုဝိပဿနာအလုပ်ဘာအလုပ်တဲ့လဲဝိပဿနာအလုပ်ပါဗျာအဲဒီဝိပဿနာအလုပ်တွေကိုကြိုးကြိုးစားစားအားထုတ်ရမှာကြိုးကြိုးစားစားနဲ့အားထုတ်ရမယ်ဝိပဿနာတရားအလုပ်ကိုသာကြိုးကြိုးစားစားနဲ့အားထုတ်သွားမယ်ဆိုရင်တော်ကောင်းများသည်ဝိပဿနာဉာဏ်ကနေပြီးတော့မဲ့ဉာဏ်ကိုကျေစုပြုရင်တခြားရောက်တာလားနိဗ္ဗာန်ရောက်တာလားအဲကြောင့်နိဗ္ဗာန်ရောက်ဖို့ရအတွက်အနည်းဆုံးအကြောင်းတရားဟာတခြားတရားလားဝိပဿနာတရားလားဝိပဿနာတရားပါဗျာအဲတော့မဲ့ဉဏ်ရဲ့အနိကဆုံးအကြောင်းတရားဟာဝိပဿနာတရားပဲဒါကြောင့်တော်ကောင်းများကတန်တရားဖြစ်မနေတော့နဲ့တို့အကောင်းဆုံးအလုပ်ဆိုတာဘယ်ဟာမြန်ကောင်းမလဲဟိုဟာမြန်ကောင်းမလားဒီဟာမြန်ကောင်းမလားရှားမနေတဲ့ဝိပဿနာတရားထက်ကောင်းတဲ့တရားမရှိတော့ဘူးလို့သာမှတ်ဒီ9ရက်တွင်မှာတော်ကောင်းများကြိုးကြိုးစားစားနဲ့မရှုမှတ်ရမှလားရှုမှတ်ရမှာအဲဒီလိုရှုမှတ်မယ်ဆိုရင်တရားဓုတရားမြတ်ဒီမရကြမှလားရဝိပဿနာတရားအလုပ်ဒီကြိုးစားအားထုတ်မယ်ဆိုရင်ခန္ဓာပါဆိုင်ရတယ်ခန္ဓာညာဆိုင်မယ်ဆိုရင်ဟောဒီအတ္တဝခန္ဓာကြီးကလည်းအိုလိုက်နာလိုက်တည်လိုက်မို့ဘာသစ္စာသဘောခန္ဓာတွေကလည်းပဲဖြစ်ပြီးတော့ပြည့်ငုံငိမ့်သည်မချမ်းသာဖိုချမ်းသာနိဗ္ဗာန်ချမ်းသာကိုလင်းလင်းမြန်မြန်မျက်မှောက်ပြုနိုင်ကြသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမေးမလျောမဘော့မတန်ထက်တန်သောအပမရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်သည်ယောဂီတို့ဆင်းဒီမိမိတို့